မြန်မာနိုင်ငံတွင်ရွှေပြောင်းသွားလာခြင်းဆိုင်ရာအကြောင်းအရာများအားကုလသမဂ္ဂသဘောတူညီချက်စာရန်တင်သွင်းရန်ဆွေးနွေးပွဲကိုမြောက်ဒဂုံမြို့နယ်ရှိပူပုံမင်းဟိုတယ်မှာစက်တင်ဘာလ16ရက်နေ့နဲ့19ရက်နေ့အထိနှစ်ရက်တာကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ဒီဆွေးနွေးပွဲကိုအကြောင်းအရာရှင်းချက်နဲ့ဆွေးနွေးသွားမှာဖြစ်ပါတယ်။ရွှေပြောင်းလူသမားများနဲ့ပတ်သက်ပြီးရှင်းနေဦးနေဝင်းနိုင်ကလည်းအခုလိုပြောကြားခဲ့ပါတယ်။ကျွန်တော်နိုင်ငံတော်ကနေပြီးတော့မှဥပဒေတွေပြဋ္ဌာန်းပေးဖို့တွေဥပဒေပြင်ဆင်ပေးဖို့တွေခက်ခဲမှာလုပ်ဖို့တွေလိုတယ်လို့ထင်ပါတယ်။ဒီရွှေပြောင်းလူသားတွေလို့ပြောတဲ့အခါမှာဥမာကျွန်တော်တို့လူသားစုဆောင်တဲ့ကိစ္စမှတင်ပဲကျွန်တော်တို့မှခက်ခဲမှာမှမရှိတဲ့ကိစ္စတွေရှိတယ်။အဲ့ဒါကအခုကျွန်တော်တို့ပြောတဲ့ကိစ္စအခုကျွန်တော်တို့ဆွေးနွေးနေတဲ့ကိစ္စတွေအားလုံးကကြတော့ဟောပါတော့ after event လို့ပြောတဲ့ဖြစ်ပျက်ပြီးတဲ့ခါကျမှဘလို့တွေကုစားကြမလဲဆိုတဲ့ကိစ္စတွေပြောနေကြတာဖြစ်တယ်လူတိုင်းလည်းအဲ့ဒီဖက်ကိုပဲပြောတာဖြစ်တယ်ကျွန်တော်အမြင်ကပြောမယ်ဆိုရင်ကျွန်တော်တို့ after event မဟုတ်ဘဲနဲ့ before event ကျွန်တော်တို့ဖြစ်ပျက်ပြီးမှမဟုတ်ဘဲနဲ့မဖြစ်ခင်မှာကြိုတင်ကာကွယ်ဖို့အတွက် mechanism တွေလုပ်ပေးဖို့လိုမယ်လို့ထင်ပါတယ်ဘလို့မျိုးလုပ်မလဲနံပါတ်1အဆူအမှုဝါဒချပေးရမယ်ကျွန်တော်တို့ချင်းွေကိစ္စတွေကဒီလိုမျိုးကျွန်တော်တို့ဟိုချင်းွေတွေနဲ့ကျွန်တော်တို့ဟိုအလို့သမားတွေကိုချီနှောင်ထားလဲဆိုရင်အဲ့ဒီချင်းွေကိစ္စပြည်လံဘလို့လုပ်ပေးမလဲအဆိုးရကနေချီပေးမလားတို့ဒီမှာပုတ်ကလကပိုင်းနဲ့ချိတ်မှကျွန်တော်လုပ်ပေးမလားတခြားနိုင်ငံမှာဆိုသူတို့ပုတ်ကလကပိုင်းနဲ့ချီပေးပြီးတော့မှโอเคအလို့သမားသွားချင်တာသွားချင်လို့ဆိုပတ်စံချီပေးတာဒီပြောင်းလို့သမားကိစ္စအများကြီးထပ်ဖြစ်လာမှာပဲအဲ့လိုဖြစ်နေမှာဖြစ်တဲ့မူဝါဒတွေခက်ခဲမှာမှာနဲ့ရှိစေရှိဖို့လိုအပ်တယ်ရှိဖို့လည်းတကယ်လည်းလုပ်တင်နေပြီအခုလည်းတကယ်ကိုပြဿနာတွေအများကြီးဖြစ်နေတယ်ပေါ့နော်အဲ့လိုမျိုးလုပ်မယ်လို့ပြောတဲ့ခါမှာနောက်ပိုင်းလို့စီချင်တယ် after event ပြီးတဲ့အခါမှာပူဇော်ပေးတာလည်းရှိတယ်လို့မျိုးကျွန်တော်တို့မဖြစ်ခင်မှာဘလို့တို့တင်ကောက်ပွဲမလဲလူနာမရှိလားမရှိလားကျွန်တော်ဘလို့စောင့်ကြည့်သိကြည့်မလဲဆိုတဲ့အပိုင်းကိုဒါနိုင်ငံတော်ကပဲလုပ်နိုင်မယ့်အပိုင်းဖြစ်ပါတယ်ရွှေပြောင်းသွားလာတဲ့အခါမှာအေဂျင်စီကနေသင့်သွားခြင်းနဲ့တရားမဝင်သွားခြင်းဆိုပြီးနှစ်မျိုးရှိပါတယ်တရားဝင်သွားခြင်းဖြစ်ပေမဲ့လည်းတခြားနိုင်ငံရောက်သွားပါကလူစုပြီးမှသွားရတာဖြစ်ပါတယ်ရွှေပြောင်းလူသားဆိုတဲ့ကိစ္စကဘယ်တော့မှပြောက်ွယ်သွားမှာမဟုတ်ပါဘူးပို့ပြီးတော့များလာနိုင်ပါတယ်ကျွန်တော်တို့နိုင်ငံကိုသူများတွေလာတယ်လို့ကျွန်တော်လည်းသူများနိုင်ငံတွေကိုသွားကြကြောင်းရှင်းနေဦးနေဝင်နိုင်ကထပ်မံပြောကြားထားပါတယ်ရွှေပြောင်းတော့မယ်ဆိုပါကတည်သားတဲ့အချက်များမှာသွားရောက်လုတ်ကင်မဲ့အလုတ်ကင်လုတ်ကင်ရမယ့်အလုတ်ချင်းလောက်ခလာစာတွေကိုတည်ထားမှသာမိမိတို့အခွင့်အရေးချိုးဖောက်ခံရခြင်းနိမ့်နာမှုရှိနေတယ်လားဆိုတာသိရမှာဖြစ်ပါတယ်ဒါအပြင်အလုတ်အသမားရေးရာကိစ္စများကိုဆောင်ရွက်ပေးနေတဲ့လူများရဲ့ဖုန်းကိုယူထားနိုင်မှသာအခက်အခဲများကြုံလာတဲ့အခါတိတိကျကျဖြေရှင်းနိုင်မှာဖြစ်ပါတယ်